မင်္ဂလာပါခင်ဗျာဂျပ်ကနေပြန်လေကျိုးစိုးပါတယ်ခင်ဗျာအခုဗီဒီယိုမှာတော့တရုတ်ကနာမည်ကြီးတရေအမျိုးအစားတွေအကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်တရုတ်ဟာသူတို့ရဲ့ယဉ်ကျေးမှုနဲ့အသိပညာတွေကြောင့်ရှေ့ခေတ်ကတည်းကကိုနာမည်ကြီးခဲ့တာအားလုံးအသိပါစက်ကူတန်လိုက်အိမ်မြောင်နဲ့ရမ်းမုတ်တွေဆိုတာတရုတ်မှာပဲစတင်တည်ထွင်ခဲ့ကြတာပဲမဟုတ်လား တရုတ်တရေနဲ့ပတ်သက်ပြီးအတော်များများကိုရွှေညီကိုတို့တည်ပြီးသားလို့ကျွန်တော်မှတ်ယူမိပါတယ်1960ကာလတွေလောက်မှာတရုတ်တရေနဲ့ပတ်သက်တဲ့ရုပ်ရှင်အတော်များများကိုကထွက်ခဲ့တာဗျအဲ့ဒီမှာဟာတာရီနဲ့တိုင်းချားရဲကွန်ဖူးခန်းတွေပါရာမို့လို့အတော်ကြီးကိုလူသိများပြီးလူကြိုက်များခဲ့ပါတယ်ပထမဆုံးကျွန်တော်ရှင်းပြခြင်းနဲ့တရေအမျိုးအစားကတော့ခုံစွားတရေလို့ခေါ်တယ်ဂျန်ချီပဲဖြစ်ပါတယ်ဂျန်ချီဟာတရုတ
Pien tru ha lam shao nai be lan na pha ko she ko cha bi khong swa ne twa ja ba de. Chano nge ne chin dong ga ro ai ta ye re ko ayan chao khe ra bya. Le ga re ba re tat yin ai kaung ni mya naw ka lai la pi la so bi pye tat khe ya ra le amo. Aku ta ye ya la ro ai ta ye ko byo lo chano atat ka aku ma 18 win chin 20 jor ro me so yong me shi de ra ba. Ayan ji atat ji ne me lo the ma so lo chano the byo ji ra ba. Ke sa ya o.ဒီတရရရဲ့ပုံတံမွေးဖွားလာတဲ့အကြောင်းကဒီလိုရှိတယ်ဗျာအရင်တရုတ်တွေရဲ့ရိုးရကိုပဲကျွန်တော်တို့လက်ညှိုးထိုးရမှာပါဒါဟာသူတို့ရဲ့ဘိုးဘေးတွေနဲ့အတူမိသားစုကိုမြှုပ်နှံရတယ်ဆိုတဲ့ယုံကြည်မှုတစ်ခုကြောင့်ဖြစ်လာခဲ့တာဗျာရေချားမြေချားမှာအလုံးလုံးရတဲ့အခါတွေမှာပေါ့ဗျာတကယ်လို့များမတော်လို့ကွဲလွန်သွားခဲ့ရင်သူတို့ကိုမိသားစုတုတ်တန့်စီမြှုပ်နှံရတယ်ဆိုတဲ့အယူဆကြောင့်ပဲအခက်ခဲသွေးကြရပါတယ်အဲဒီမှာသူတို့ကိုမြှုပ်နှံဖို့စရိတ်ကိုဆင်းရဲတဲ့မိသားစုတွေအနေနဲ့လုံးဝမတတ်နိုင်ကြဘူးဗျာအဲဒါကြောင့်မို့လို့ကြံတဲ့မိသားစုတွေဟာဆိုရင်ဖုန်းကြီးနဲ့တာအိုဖုန်းကြီးတွေကိုငှားရမ်းကြပါတယ်အဲဒီနောက်တေဆုံတဲ့သူတွေကိုသူတို့ရဲ့ဇာတိကိုပြန်စီခဲ့တယ်ဗျာအဲလိုငှားလိုက်တာဟာအလောင်းပိုးတာထက်စရိတ်သက်သာပါတယ်ဖုန်းကြီးရဲ့အလောင်းကိုဘလို့ပြန်ပို့လဲဆိုတာကိုကြည့်ကြည့်ရအောင်အဲ့ဒီမှာသူတို့ဟာမော်အတက်နဲ့အသက်သွင်းပြီးသူတို့ရဲ့နှစ်ဖူးမှာအင်းတွေကိုကပ်ပါတယ်အဲ့ဒီနောက်နေရက်ကိုပြန်ဖို့အတွက်ခိုင်းစေလိုက်တယ်ဗျာအဲ့ဒီမှာရွှေညီကိုတို့သိကျင်တဲ့အရာတစ်ခုကိုကျွန်တော်ခန်းစားမိပါတယ်ဘာလို့များသူတို့ကခုံဆွားခုံဆွားနဲ့တွားရတယ်လဲဆိုရင်လူတွေတည်ပြီးတဲ့နောက်အကျိုးတွေကတောင်းနေတဲ့အတွက်သူတို့ဟာပုံမှန်လမ်းမလျှောက်နိုင်ကြတော့တာဗျာဒါပေမဲ့အဲ့လိုလုံရှင်းအတွက်ပေးဆက်ရမယ့်ပြဿနာတော့ရှိပါတယ်အဲ့ဒီပြဿနာကတော့နှစ်ဖူးမှာကတ်ထားတဲ့အင်းသာပြုတ်သွားလို့ရှိရင်ဒီတရုတ်တရေဟာအနည်းဆုံးတရှိကိုရှာဖွေတက်ဖြတ်ပြီးသူ့ကိုယ်သူအင်အားပူကြီးအောင်ပြုတ်လို့လေးရှိတာပဲဖြစ်ပါတယ်ဒုတိယပြောမယ့်တရေအမျိုးအစားကတော့ဟူလီဂျင်လို့ခေါ်ပါတယ်ဟူလီဂျင်ကိုတော့အမီကိုကုမြေခွေးလို့လူသိများတယ်ဗျာသူဟာမိတ်ဆန်တရေဖြစ်ပြီးအချို့ကတော့စိတ်ကောင်းရှိတယ်လို့တနအီထဲမှာစူထားတာတော့ရှိပါတယ်အချို့ကတော့ဒါဟာမြေခွေးမိဆာဖြစ်ပြီးလှေစားတတ်တယ်ညံနီညံနဲ့များတဲ့မိဆာမျိုးဆိုပြီးတော့ဆွဆွဲထားတာလည်းရှိတယ်ဗျာနောက်ပြီးအဲ့ဒီတရေနဲ့ပတ်သက်တဲ့ရုပ်ရှင်ကားတွေလည်းအများအများထွက်ရှိခဲ့တာတွေရှိပါတယ်အဲ့ဒီရုပ်ရှင်ကားတွေထဲမှာတရုတ်ဆောင်တဲ့မင်းသမီးတွေဆိုတိတ်ချောကြတယ်မဟုတ်လားကျွန်တော်တို့အပြင်မှာဒီလိုပုံစံမျိုးမိဆာဆိုရင်အနာကက်မီမှာအသေးကြပဲဗျာရှင်ကြီးကိုရောဘလို့လဲသူတို့ဟာဝိုင်းရင်လာတဲ့အခါမှာတဘာဝလုံမသိနိုင်တဲ့စွမ်းအားလုံမိစ္ဆာတွေဖြစ်လာခဲ့ကြတာဗျာအဲ့ဒီနောက်မှာတော့လူသားအဖြစ်အသွင်ပြောင်းလဲနိုင်ပါတယ်မကြာမကြာသူတို့ဟာလှပတဲ့မိမပြူအဖြစ်အသွင်ပြောင်းလေးရှိပြီးယောက်ျားသားတွေကိုမြှူဆွဲပါတယ်အဲ့ဒီနောက်ယောက်ျားသားတွေရဲ့ဝိညာဉ်ကိုစားတုံးပြီးအသက်ရှင်အောင်လှုပ်တက်တယ်လို့အဲခဏနေပါဦးဘာလို့ယောက်ျားတွေကိုပဲစားတောက်ရတာလဲအမျိုးသမီးတွေရဲ့ဝိညာဉ်ကြတော့ရော Oh my godအခုနောက်ထပ်တင်ပြမယ့်တရေကတော့ Sigui လို့ခေါ်ပါတယ် Sigui Sigui ကတော့ရေထဲမှာနေတဲ့အကောင်တစ်မျိုးပေါ့ဗျာသူ့ပုံစံကလှပတဲ့မိမပြူပုံစံမျိုးပါစပင်းရှစ်ရှစ်အသားရောင်ဖြူဖြူဖြော့ဖြော့နဲ့လက်သေးအရှိကြီးရှိတယ်လို့ဆိုကြပါတယ်ဒါဟာရေအိုင်ထဲမှာရင်းနှစ်ပြီးကွယ်လွန်သွားခဲ့သူတွေရဲ့ဝိညာဉ်ကနေဖြစ်လာတဲ့မိစ္ဆာကောင်းတွေပါသူတို့ဟာအဲ့ဒီနေရာမှာပဲသူတို့ဖန်ဆားလို့ရမယ့်သူတွေကိုရှာဖန်တတ်တယ်ဗျာသူတို့ပြစ်မှတ်ထားတဲ့သူဟာရေကူးတာမြစ်ဘေးမှာရောက်တဲ့အခါမှာဆိုရင်တော့မြစ်ဘေးကိုဆွဲချပါတယ်ဆွဲချခံရတဲ့အဲ့ဒီလူတွေကလည်းသူတို့လိုပဲစီကီတရေတွေဖြစ်သွားကြတယ်ဗျာအဲ့ဒီကနေသူတို့ကပါနောက်ထပ်တန်းကောင်အစ်စ်ကိုထတ်ရှာရပါတယ်ဒါကျွန်တော်တို့မြန်မာတွေပြောနေတဲ့လူစားတယ်ဆိုတာများလားနောက်ထပ်ပြောမယ့်တရေတမျိုးကတော့ထောင်ရှိခွေလို့ခေါ်တဲ့တရေတမျိုးပါသူ့ကိုကျွန်တော်တို့ရုပ်ရှင်အတော်များများမှတွေ့ဘူးကြတယ်မဟုတ်လားဗျသူဟာหนีပြီးတော့ရှေလျားတဲ့ရှာတွေရှိပါတယ်သူ့ရဲ့ရာဇဝင်အရာတော့သူ့ကိုသူဆွဲချိုးချပြီး
တက်တည်တဲ့တရေအတော်များများဟာဒီလိုလက္ခဏာရှိတယ်လို့သိရပါတယ်အဲ့ဒီနောက်မှာသူတို့ဟာကျန်တဲ့သူတွေကိုလဲစားပြီးသူနောက်လိုက်ဖို့ဆွဲဆောင်စည်းရုံးလေးရှိတယ်ဗျဒီကိစ္စအောင်မြင်တဲ့ဆိုရင်တော့စည်းရုံးဆွဲဆောင်ခံရတဲ့သူရဲ့ခန္ဓာကိုယ်ကိုပါသူတို့ရှားတယ်လို့အဆိုရှိပါတယ်နောက်ထပ်သင်ပြမယ့်တရေတစ်မျိုးကတော့ဝူတောင်းခွီလို့ခေါ်တဲ့တရေတစ်မျိုးဖြစ်ပါတယ်ဒါဟာခေါင်းဖြတ်
ဒီလိုမျိုးဆိုရင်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 ဒီလိုမျိုးဆိုရင
ကျင်းနမှုတွေရရှိခဲ့သူပါအဲ့ဒီကျင်းနမှုတွေကိုဆွဲလန်းပြီးသူကွယ်လွန်ပြီးချိန်မှာတော့သူအလုပ်လုပ်ခဲ့တဲ့မိသားစုကိုပြန်လဲဆောက်ရှောက်ပေးနေတဲ့တရေပေါ့ဗျာအဲ့အခုတန်ရှင်ရဲ့လှုပ်တာနဲ့သူထင်းခဲ့တဲ့ကလေးတွေကိုဆက်ပြီးထိန်းကျောင်းသားမျိုးပေါ့ဗျာဒါပေမဲ့မကောင်းတဲ့မိစ္ဆာတွေရောက်လာချိန်မှာတော့သူတို့ဟာလည်းပဲမိစ္ဆာအတွင်ပြောင်းလာနိုင်နေဗျာ အကဲအခုနောက်ဆုံးတစ်မျိုးပြောဖို့အချိန်လျှောက်ပါပြီနောက်တစ်မျိုးကတော့မိုးကွေးလို့ခေါ်တဲ့မိစ္ဆာတစ်မျိုးပဲဖြစ်ပါတယ်သူတို့ဟာဒဏ္ဍာရီလာမိစ္ဆာတစ်မျိုးဖြစ်ပြီးအလွန်တရာလှပတဲ့အမျိုးသမီးငယ်ပုံစံဖန်ဆင်းလေးရှိသူပါသူဟာလူသားတွေကိုချင်းချောက်တက်ဖြတ်စားတောက်လေးရှိတယ်ဗျတခါတည်းမှာတော့သူတက်ခဲတဲ့လူသားရဲ့အရေးပြားကိုဝစ်စင်တက်ကြပါတယ်ဒါဟာတရုတ်ကနာမည်ကြီးတရေတွေရဲ
တွေကတော့ဒေတာလိုက်ကွာချားမှုတွေရှိနိုင်တဲ့အတွက်အတန်ထွက်တွေကိုတီးခန့်ပေးဖို့မြတ်တရက်ခန့်ခြင်းပါတယ်ဒါနဲ့ရွှေညီကိုရောအနေနဲ့ရောတီထားတဲ့တရေတွေရှိသေးလားဗျရှိခဲ့ရင်တော့ government ကိုသာအရောက်လှမ်းခဲ့လိုက်ပါဦးခင်ဗျာကြည့်ရှုအားပေးကြတဲ့အတွက်အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ